နံပါတ်3တနာကျင်တာတဲ့နှလုံးသားဖြစ်လာဖို့ရန်အတွက်သူတို့လူအပ်ချက်ကိုမြင်ရမယ်နော်ဆိုတော့ဒါကြောင့်တခင်ယေရှုကတော့ဘလို့မြင်တယ်လဲသူတို့ကိုထိန်းတော်သူမရှိဘူးတဲ့ထိန်းသူမရှိပဲဖြစ်ထားတော်တိုးကဲ့သို့ဖြစ်တယ်ဒါကြောင့်ဒီတိုးတွေအတွက်လိုနေတာပါလေတိုးထိန်းလိုတယ်သူတို့ကယူဆိုင်မဲ့သူသူတို့ကိုအားပေးမဲ့သူလမ်းလွဲရင်လမ်းမှန်ကိုပြန်တဲ့မဲ့သူနော်အစာငတ်နေအစာကျွေးမဲ့သူရေတောက်ချင်းရေတိုက်မဲ့သူအဲ့လိုအမိကထိန်းကြောင်းမဲ့တိုးထိန်းလိုတယ်ဆိုတာကိုယေရှုပဲမြင်တယ်ဖာရိရှဲတွေကလုံးဝမမြင်ကြဘူးဆိုတော့ဒီနေ့လည်းပဲကျွန်တော်ပါဝင်ခြင်းမှာရှိနေတဲ့ခရစ်တော်ကိုမသိသေးတော်သူများတိုးထိန်းမရှိတဲ့သူတွေနဲ့တူတယ်ဒီနေ့ပင်အသင်းတော်မှာမှရေရေရာရာမှတ်သွားသောခရစ်ယာန်များလည်းပဲတိုးထိန်းမရှိတော်သူများနဲ့တူတယ်အယတနာမှုကောင်းတယ်တချို့ကလည်းအသင်းတော်မှာတော့ရှိတဲ့အောင်ရှိတယ်ဒါပေမဲ့သူတို့ကိုပယ်သေးအောင်ဆရာကမှအားပေးတာလာပါခေါ်ပြောတာသူတို့ကိုအနည်းကစောင့်ကြည့်တာဘယ်သူမှမရှိတဲ့တိုးတွေလည်းအများကြီးရှိတယ်တောင်သူတို့အယတနာဆရာကောင်းတယ်တောင် mix တွေအဲ့ဒီလိုတိုးများရှိလို့ရှိရင်ယေရှုပြုလို့တိုးချန်တဲ့ကိုခေါ်ပါနော်ကျွန်တော်တာဝန်ပါနော်ပါလို့လေပြစ်ထားချင်းခါတယ်သူတို့ဘယူဆိုင်မဲ့သူမရှိဘူးသူတို့ထိမ့်မဲ့သူမရှိဘူးမင်းတို့နာချင်းလက်နာမင်းတို့သဘောပေါက်ကိုယ့်ကိုလာချင်းလာမလာချင်းနေအဲ့ဒီလိုမျိုးပြစ်ထားတဲ့တိုးတွေတည်နေရမှာအများကြီးပဲနော်အများကြီးပဲသူတို့အယံတနာစရာကောင်းတယ်စိတ်မကောင်းဘူးတန်ကြောင်မယုံကြည်သူများခရစ်တော်ကိုမသိသေးတဲ့သူများအသက်မရသေးသောသူများအမှုတီထိမ့်သူမရှိတော့တိုးများပျောက်နေတဲ့တိုးများလိုပဲယေရှုကအပူအပြင်းသူတို့အတွက်ခံစားရတယ်ဆိုတော့ကျွန်တော်တွေ့ရပါပြီလို့လေသူတို့လိုအပ်ချက်ကိုဘုရားမြင်တယ်ကျွန်တော်တို့လည်းပဲသူတို့ပါလို့အပ်တယ်နော်သူတို့ရွှေလိုတာမဟုတ်သူတို့ငွေလိုတာမဟုတ်ကိုရွှေငွေကကိုရှာလို့ရတယ်ဒါပေမဲ့သူတို့ရှာလို့မရတော့အရာတွေအသက်ဖြစ်တယ်အသက်ရေကိုသူတို့မသိဘူးသူတို့ခံစားရှင်မသိဘူးသူတို့ကိုရွေးနှုတ်တဲ့ကယ်ရှင်မသိဘူးသူတို့တမနာအတွက်အပြည့်မရှိဘူးမနဲ့ပြန်ကိုဗစ်ကူလို့တေးမယ်ဆိုရင်သူတို့အယံကြောက်နေပြီဒါကြောင့်သူတို့အယံတနာဖို့ကောင်းတယ်ဒါကြောင့်သူတို့လိုအပ်ချက်ကိုသူတို့မမြင်မချင်းဘယ်လိုမှပျောက်ဆုံးဝိညာဉ်များကိုပျောက်တယ်လို့ကျွန်တော်မခံစားနိုင်လို့မတနာနိုင်ဘူးဆိုတာကိုဒီနေရာမှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်မိဆွေတို့ဒီမှာရှိယုံကြည်သူများအားပေးခြင်းပါတယ်။သင်မမြင်သောအရာ၊သင်ပြင်းပြစွာမခံစားသောအရာတို့ပြန်တော့မှမလုပ်နိုင်ပါဘူး။သင်ပျောက်ဆုံးဝိညာဉ်ဖန်ခြင်းတလား။သင်အားဖြင့်တဆုံတယောက်သောသူဟာဝိညာဉ်ပိုင်းဆိုင်မှာ노ကြလာခြင်းတလား။ဒါဆိုရင်သင်ကသူ့လိုအပ်ချက်ကိုမမြင်ဘူး၊သူ့အခြေအနေကိုနားမလည်ဘူး၊သင်ကမြင့်မားတဲ့ဝိညာဉ်အခြေအနေမရောက်နိုင်ဘူးဆိုရင်တော့မခံစားတတ်ဘူး၊သူ့အတွက်မခံစားနိုင်ဘူး၊သူ့အတွက်မခံစားတတ်ရင်ဘယ်လိုမှဝိညာဉ်ကြီးရမှာရိတ်သိမ်းခြင်းနှလုံးသားဘယ်လိုမှရှိမလာနိုင်ဘူးဆိုတာကိုသခင်ယေရှုရဲ့နှလုံးသားရှိအောင်ပြောကျွန်တော်နံပါတ်2အနေနဲ့သင်ယူစရာရှိပါတယ်။ဒါကြောင့်ကိုယ်တိုင်အထက်အရာမှာတီးပါ၊အထက်အရာကိုရှာရအောင်၊အထက်အရာကိုဆွဲနိုင်ရအောင်၊မြေကြီးအရာကိုတီးတယ်၊မြေကြီးအရာကိုရှာတယ်၊မြေကြီးအရာကိုပဲဆွဲပြီးတော့မြေကြီးအရာကိုပဲတယောက်နဲ့တယောက်ပြောနေတဲ့၍ဘယ်လိုမှဒီရိတ်သိမ်းခြင်းကိုကျွန်တော်မလုပ်နိုင်ဘူးဆိုတာကျွန်တော်နားလည်ရပါတယ်။